မြို့ကွင်းလျှက်စစ်မြည်ရတင်စီမံကိန်းမှာတင်စီခဲ့ရတဲ့လေယာမြည်တွေအတွက်အေယာဝီတိုင်းဒေသကြီးအစိုးရအဖွဲ့ကနေနိညာချင်းငွေကြက်သိန်းပေါင်း1000ကျော်ပေးရမှုကိုမတ်လ30ရက်နေ့ကပြုလုပ်ခဲ့ပါတယ်။နိညာချင်းငွေပေးရမှုကိုဟင်္ဒရာမြို့စေမြောင်းရိပ်သာညနေဒီခမ်းမမှာပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အဆိုပါလေယာမြည်ကိုလွန်ခဲ့တဲ့14နှစ်ခန့်ကသိမ်းယူခဲ့တာဖြစ်ပြီးမြို့ကွင်းလျှက်စစ်မြည်ရတင်စီမံကိန်းဖော်ဆောင်ထားမှုနဲ့ပတ်သက်ပြီးလက်ရှိအစိုးရတက်ကနေရောချင်းငွေပေးရခဲ့ခြင်းဖြစ်ပါတယ်။စီမံကိန်းနဲ့ပတ်သက်ပြီးတောင်သူ902ဦးဆုံးရှုံးခဲ့တဲ့လေယာမြည်တွေအတွက်ရောချင်းငွေကျပ်9653ဒသမ86သိန်းနဲ့တီးနှံနိနာချင်းငွေကျပ်1918ဒသမ83သိန်းစုစုပေါင်းငွေကျပ်သိန်းပေါင်း11592ဒသမ56သိန်းပေးအပ်ခဲ့တာဖြစ်ပါတယ်။ဒီလိုပေးအပ်ခဲ့မှုနဲ့ပတ်သက်ပြီးအေယာဝီတိုင်းဒေသကြီးအစိုးရအဖွဲ့အတွင်းရေးမှူးဦးတန်းဆွေဝင်ကလည်းအခုလိုပြောပါတယ်။ဒီရောချင်းရာကိုပိစပ်အတွက်ကျွန်တော်တို့လူကြီးများအားလုံးကဝိုင်းဝန်းကြိုးပမ်းပေးလိုက်အဲ့တော့ရိုကြီးတွေကတောင်းစီသွားပြီ။နောက်ဒီရိုကြီးတွေပတ်သက်လို့ညီပြန်မှာဖြစ်တဲ့ချင်းတွေပြဿနာတွေကရိုကြီးတွေကလုံးဝမပတ်သက်တော့ဘူး။အဲ့ဒါအောက်ရှိရဲ့ဖြစ်စာ။လက်မြေအသိန်းခံခဲ့ရတဲ့တောင်သူတူကလည်းလက်သိန်းခံခဲ့ရမှုနဲ့ပတ်သက်ပြီးအခုလိုပြောပါရတယ်။အဆောင်တို့မှာပေါ့ဒီတက်မတော်အစိုးရလက်ထက်ကဒီလက်မြေကိုတိမ့်သွားတာပါ။မြေဒီမြေရင်စီမံကိန်းလုပ်မယ်ဆိုပြီးတော့ကျွန်တော်တို့ဒီမြို့ဝဲရတွေပြီးတော့တိမ့်သွားခြင်းဖြစ်ပါတယ်။ကျွန်တော်အဲ့မှာပါဖြစ်သွားလဲဆိုတော့နေနာချင်းရဲ့ရောကြီးကျွန်တော်တို့မရခဲ့ပါဘူးကျွန်တော်တို့အချင်းချင်းစူးစမ်းခဲ့ပြီမှလည်းမရခဲ့ပါဘူး2010နှစ်လေယာမြေဥပဒေဒီပေါ်ထွက်လာကမှကျွန်တော်တို့3ချိန်တိုင်တိုင်ဆန္ဒထုတ်ဖော်ခဲ့ပါတယ်အဲဆန္ဒထုတ်ဖော်ခဲ့ပြီမှလည်းကျွန်တော်တို့မရခဲ့ပါဘူးခု2016 2019 budget ကြမ်းမှကျွန်တော်တို့ဒါကိုရချင်းဖြစ်ပါတယ်လေသမားအများစုပါတယ်ဒါဟိုကျင်းတ်ကြပါတယ်ဒါပေမဲ့တယောက်နှစ်ယောက်တော့ကတော့ဟိုသူတို့လေမြေတွေဟိုဟိုမှာဒီမြေတွေရတယ်တိမ့်သွားရင်အပတ်ရောကြီးပေးရင်ပေါ့ရောကြီးပြင်သူတို့လည်းနေဒီပေးရမှာဆိုပြီးတော့ပြောပေမဲ့လည်းသူတို့ကလက်မခံပါဘူးလက်မခံမဲ့သူတို့မယူပါဘူးဟင်္ဒရာမြို့နယ်မှာရှိတဲ့မြို့ကွင်းတစ်ဖြူကွင်းကရင်အင်းတဲဖြူကံပြီးဘေယိုကံပြီးနွယ်ကွေစင်မသေးကံပြီးစင်မသေးတလုတ်ထော်တလုတ်ထော်ကရင်ကောက်စတဲ့ကြေးရွာအုပ်စုတွေမှာရှိတဲ့လေယာမြေတွေကိုတင်းယူကစီမံကိန်းဆောင်ရွက်ခဲ့တဲ့မြို့ကွင်းလျှက်စစ်မြေရေးတင်စီမံကိန်းမှာလက်ရှိမှာလုပ်ငန်းရပ်ဆိုင်ထားတဲ့စီမံကိန်းတစ်ခုဖြစ်ပါတယ်